Okay ဒီနေ့ဗီဒီယိုမှာတော့ zoom က view ကိုပြောင်းလို့ရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်ကျောင်းသူကျောင်းသားတွေ50ရောက်လောက်ရှိမယ်ကျွန်တော်ဒီလိုပုံစံကြီးနဲ့ပဲသင်နေမယ်ဆိုလို့ရှိရင်တော့ကလေးတွေပြင်းလာမယ်ပေါ့နော်အဲ့တော့ကျွန်တော်ပုံစံ design လေးတွေဘယ်လိုပြောင်းလို့ရလဲပေါ့နော်အရင်ဆုံးကျွန်တော်ကျောင်းသားတစ်ယောက်ကိုအရင်ဆုံးခေါ်လိုက်ပါမယ်နော်ဒါတော့ကျွန်တော်လက်ရှိရှိတယ်ကျွန်တော်ရဲ့ကျောင်းသားပေါ့နော်သူကတော့လောလောဆယ်အိတ်နေရယ်ဒါဆိုရင်ဒါကျွန်တော်ရဲ့ကျောင်းသားကကျွန်တော် meeting ခန်းကိုရောက်လာပြီပေါ့နော်အဲ့တော့ဘယ်လိုပုံစံလေးပြောင်းလို့ရမှာလဲပြောင်းမယ်ဆိုရင်ကျွန်တော်ဒီမှာ view ရှိတယ် view မှာ speaker လို့နှိပ်လိုက်ပြီဆိုတာနဲ့ဒီကျောင်းသူကျောင်းသားဒီလူတယောက်ယောက်ပြောရဲဆိုအဲ့ပြောတဲ့သူရဲ့ပုံကဒီမှာအကြည့်ဖြစ်နေမှာပဲဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီမှာ gallery ပါ gallery ကြတော့ဒီမှာကျောင်းသား10ယောက်15ယောက်ရှိလို့ရှိရင်အဲ့10ယောက်15ယောက်လည်းမှာဒီ screen ပေါ်မှာအကုန်လုံးအစိတ်အသေးလေးနဲ့ပေါ်နေမှာပဲဖြစ်ပါတယ်ဟုတ်ပြီနောက်ဆုံးတစ်ခုကအခုအသစ်ပဲဖြစ်ပါတယ်အရင်တော့ဒီ feature မရှိသေးပါဘူးเนาะဆိုတော့ immersive လို့ခေါ်ပါတယ်ဒီကောင်လေးကိုနှိပ်လိုက်ပြီးဆိုတာနဲ့ဒီမှာပုံစံလေးတွေပြောင်းမယ်ဥပမာဆိုရင်ကျွန်တော်ဒါဆိုလို့ရှိရင်တော့မှာကျောင်းသား9ယောက်လောက်ထိတယ်ရောက်ပါเนาะဒီကောင်လေးကိုချက်ယူကြည့်လိုက်ပါမယ်ပြီးရနဲ့ဒါလေးကို select မှတ်မယ်ပြီးရနဲ့ start ကိုနှိပ်ပေးမယ်ဒါဆိုရင်တော့ကျွန်တော်တို့ hobby ဒီဘက်ပေါ့เนาะကျွန်တော်ဓာတ်ပုံပေါင်းလေးလို့လေးပေါ်နေမှာပဲဖြစ်ပါတယ် okay ဟုတ်ပြီနောက်ထပ်တစ်ခုကိုသွားမယ်ဆိုလို့ရှိရင်ဒီ view ကိုပဲပြန်သွားပေးပါပြီးပြီဆိုတော့ chain immersive view ကိုထပ်နှိပ်ပြီးပါဒါဆိုနောက်ထပ်ပုံစံတစ်မျိုးကိုထပ်ပြီးတော့ပြောင်းပြပါမယ်ဒါဆိုတော့ကျွန်တော် classroom ရှိရပါဒါဆိုကျောင်းသား25ယောက်လောက်ထိပုံစံပြောင်းလို့ရတာပေါ့နော်ဒီကောင်လေးကိုကျွန်တော်နှိပ်လိုက်မယ်ပြီးရနဲ့ start ကိုနှိပ်မယ်ဒါဆိုရင်ကျွန်တော်တို့ရဲ့ကျောင်းကန်းတွေမှာရှိရပုံစံမျိုးလေးဖြစ်သွားမှာပေါ့နော်ဆိုတော့ကျွန်တော်ကျောင်းသားတွေကျွန်တော်လိုသလိုဒီမှာပုံစံလေးတွေပြောင်းလို့ရတယ်ပေါ့နော်ဟုတ်ပြီနောက်တစ်ခုကိုထပ်ပြီးတော့ပြပေးပါမယ်နောက်တစ်ခုကတော့ဒီကောင်လေးကိုပြပေးပါမယ်အဲ့တော့ကျောင်းသားတွေကဒီကျွန်တော်ရိုးရိုးတာမန်မြင်နေကြလို့မဟုတ်ဘဲနဲ့ဒီလိုပုံစံမျိုးလေးတွေအမျိုးမျိုးပြောင်းပေးခြင်းအဖြစ်တို့လည်းပို့ပြီးတော့စိတ်ဝင်စားလာပါလိမ့်မယ် okay bye bye နောက်ဗီဒီယိုမှာပြန်ဆောင်ကြမှာနော်အခုလောလောဆယ်တော့ဒါဆိုရင်တော့ကျွန်တော်ကျောင်းသားနိုးလာပါပြီနော် okay